好，阿鲁妹明了吧？我妈讲的 rice for 给呀，妹咪都去买个喏。昨天你妈说，阿妈讲阿龙我阿龙晓得，阿龙得苦晓得看嘛啵喏。白吃的个地不要吃完嘞，所以下面啵喏，古巴干的白露亚又变现他们嘞，所以下面不得比咯。哎，表达不嘛去买啵喏，阿妈表达没办下咯，地古变现他们吃的耶，冇做 description，所以这地不得看嘛，白露下面有得地他比怕嘞，所以下面不得比哦，不要比到嘛去买嘞。是咯，但是路线地。อารมณ์ที่ถ่ายได้หมดเนาะไปเอาไปพี่ๆอามารู้ดีเนี่ยรถกูกูลงไหมส่วนจุดเด่นเป็นเส้นทางเพราะว่ายี่จีจงพี่เดียด้วยจังลูกอารมณ์ชอบเดินข้ามมาเลยอามารู้ดีเนี่ยจุดเด่นเป็นเส้นทางเนี่ยเฉลี่ยดีสิบาทเลยโซ่ไอ้เฉลี่ยไปเลยโซ่สบายใจไหมส่วนที่เนี่ยอาจารย์อาเปียบอกเนาะเป็นเส้นทางเนี่ยยี่จีเอสเรียเทเนี่ยเฉลี่ยดีอามาการยี่ทางไปเลยโซ่ปัตมาอุดมที่เช่นนี้เนี่ยก็ Do you really want to apply for this company? สุดท้ายบอกเนาะกว่าที่เราจะเก็บเช่าชนะล่ะสุดท้ายกว่าตียาไม่บอกเนาะเช่าชนะล่ะตียาไม่ก็ไปเราไปพี่พี่เราไม่สุดเลยสิเนี่ยเช่าตาสว่างมิวเทบอกเนาะมาที่รู้นี่อากูคืออากูแล้วชีนี่ทายาเปียวไม่สุดเลยมารวมอารมณ์นี้มาจะเป็นตัวจริงนี่จ้าเลยเป็นตัวจริงนี่จ้าเฉยมาเราเดียวชาจ้าเลยเราเดียวชาจ้าเลยขามามารู้นี่เนี่ยก็โอเคอากูแต่ชิวมาลูกกูเล่นแล้วชิเล่นนี่ละก็ไอดีดีเนี่ยเล่นนี่แต่แม่จะเป็นมากก็คอร่าคอร์เรอเล่นโพสิชันตะคู่ตัวไลเดไอดีมโฮไอดีมโฮเป็นเนี่ยมาเอเซกเปียนพี่คอร์เรไปทากว่าไอทาสูรุษินงาจะเป็นตัวแม่คุณยามาเป็นสูบีรอกุยเกดีไอเนี่ยลุงกุยนี่เลยยาตะคู่ยูเทมีเอาเช่าไลเดสวยหามวยชิดเดบอเนาะโซทาสูรุษินกุยเกดีไอเนี่ยกุยตัวเรหามวยมโฮเป็นเดบอเนาะกูว่าตะเกเป็นดีลูกกูลูกเชนาลาโซกูว่าเตชาเซนซามาบอเนาะงาดีฮาวตะเกลูกลูกเชนาลาสุดเลยเซกูกุยเซกเดมาเตชาเซนซาบีรอเป็นลูกเป็นพี่ๆเริ่มไม่กว่าสูบเยอะแต่ไม่เอาชาวลูกมีอาบ้าวไม่เป็นไรสูบลูกเชนเป็นลูกเป็นพี่ๆแต่ไม่เอาชาวไม่สูบอย่างเดชโรยดีอ่ะลูกๆแต่โปรเจกต์จะที่เกียร์โปรเจกต์จีอ่ะอ่ะลูกที่ก็มีวินเนี่ยทรัดเดสเลยโอ้ history อ่ะมันเก่ากว่ามันเก่าสุดๆมากว่าเราเช่าไรเดี๋ยวจะเป็นตัวไม่รู้สูบเยอะเช่าไรเดี๋ยวค่ะมาเออแต่แม่กูเกียร์เนี่ยมันไกลลูกเช่าล่าเราเนี่ยทรัดไรเดี๋ยวแต่ส่วนกูยังเกียร์ history มาอ่ะทีเดียวก็ลูกเอาเองทรัดก็เยี่ยมยาเลยสูบเยอะอ่ะลูกเชนี่ประกาศมีพี่รอดีดูมันใจไหนเนี่ย percentage ก็เยี่ยมยาตัวบาบีไอ้ด้วยจะไม่รู้โอ้เมียนเมียนเจ้ด้วยด้วยเจ้ที่เราจะแต่เช่าไม่สวยหามอยู่เดียวมันรู้สิจะมาอู้แล้วก็นั่นแม่นี่ในกาจารออามารุมาก็นอกจากคนนี้ใกล้นี่เลยลูกคอร์สอะไรเลยอันนี้ใช่ไหนมาดีเลยอามาซาซาเปียวตัวมือเบ้เนียนเนียนเจ้ด้วยด้วยเจ้อ่าบาเบ้พี่พี่ชอบไม่กว่าสวยหางอยู่เนี่ยชอบลูกไม่อาบาวนะใช่แล้วกูก็แล้วกูนี่เนี่ยฮารอที่อโลกาอมารุเนี่ยใกล้นี่ล่ะสวยหาวเลยเส้นสายอาบาไหมที่โลกาอมารุเนี่ยใกล้นี่ล่ะสวยหาวเส้นสายโบด้วยก็อมารุอ่ะเป็นลูกมือเส้นสายเลยสวยเช่นนี้ Set analysis ဆိုတဲ့ကိုကိုကို question စိတ်ဖြားပါမယ်ကိုကိုကို question စိတ်ဖြားမယ်ဆိုတော့ဒါတွေကဘယ်လိုဘာတွေလဲပေါ့နော်ဘာတွေ question စိတ်ဖြားမှာလဲဆိုလို့ရှိရင်ပထမဆုံးတစ်ချက်အနေနဲ့ကတော့ know your future goals and career plan ဆိုတဲ့အတိုင်းပေါ့နော်အသက်ရှင်အမားတို့ကအနာဂတ်မှာအနာဂတ်မှာပေါ့နော် now change ရလို့ရှိရင်ကိုကဘာဖြစ်ချင်တာလဲကိုရဲ့ career plan ကဘာလဲပေါ့နော်အဲ့ဒါတွေကိုကတိထားမှာပေါ့နော်ကိုကနောက်ပိုင်းကျလို့ရှိရင်မာယူပြန်ပြီး ID company ထောင်ကျင်းနိုင်အဲ့လိုမျိုးဆိုရင်တော့ကိုက ID နဲ့ပတ်သက်တဲ့အလုပ်ကိုပဲရှာအောင်မှာပေါ့အဲ့လိုပုံစံမျိုးပေါ့နော်ဆိုနောက်ခုအနေနဲ့ဒုတိယချက်အနေနဲ့ကတော့ clarify clarify own value ဆိုရဲပေါ့နော်ကိုကဘာတွေလုပ်နိုင်တာလဲငါ ID ဘာကပြီးဟိုဟာပေါ့ဘာလဲ developer အနေနဲ့လုပ်နိုင်တာလားမဟုတ်ဘူးငါဒီဘာသာပြန်နေနဲ့ငါလုံနိုင်တာလားဒါပေမဲ့ငါဂျပန်စားတင်တော့ငါအရင်စိတ်ဝင်စားလားအဲ့လိုမျိုးပေါ့နော်ကိုဘာလုံနိုင်တာလဲဆိုတော့လေကိုကတိထားပါမယ်တတိယချက်အနေနဲ့ကတော့အမားတို့ရဲ့အားသာချက်အားနည်းချက်တွေကိုလည်းတိထားပါမယ်အမားတို့က problems ပြဿနာတွေဖြစ်ရှင်တဲ့အပိုင်းမှာအမားတို့အားသာလားဒါမှမဟုတ်လို့ရှိရင်အမားတို့ကဒီ problem solving skill မှာမဟုတ်ဘဲနဲ့တခြားဘက်မှာအားသာလား communication ဘက်မှာအားသာလားပေါ့နော်ဆိုကိုယ့်အားသာချက်အားနည်းချက်တွေကိုလည်းကိုယ်သိထားပါမယ်နောက်ဆုံးတစ်ခုနေရာတော့ကိုယ့်ရဲ့
ဒီ motivation promotion ဖြစ်မဲ့ဟာတွေကကိုယ်တိထားပါမယ်ပေါ့နော်ဆိုအဲ့ဟာအားတဲ့အားတာချက်အားနေချက်တွေလည်းတိထားတယ်နောက်ဆုံးတစ်ချက်ကိုယ့်ရဲ့ဒီ appeal လုပ်မယ်ဆိုတဲ့ဟာပေါ့နော်နောက်ဆုံးတစ်ချက်က motivation ဖြစ်ပွင့်ရတဲ့ appeal လုပ်တယ်ဆိုတာကဘာလဲဆိုလို့ရှင်ကြတော့အဲမတော်အလုံးလျှောက်တဲ့ကိုဒီမှာအလုံးလျှောက်ခရတဲ့သူတွေဂျပန် company ရောအလုံးလျှောက်ခရတဲ့သူတွေလည်းရှိကောင်းရှိနိုင်တယ်ခုမှစပြီးရှောင်းမဲ့သူတွေလည်းရှိကောင်းရှိနိုင်တယ်ပေါ့နော်ဆိုအဲ့မှာဆိုလို့ရှင်အောက်အဲဒီ CV form မှာအောက်ပိုင်းနာဒီမှာလေ appeal ဆိုတဲ့ဟာကြည့်ကို appeal to ဆိုတဲ့ဟာလေးရှိတတ်တယ်ပေါ့နော်ဆိုအဲ့မှာဆိုရင်ရေးရတယ်ရေးရဆဲခါကြလို့ရှင်ချွတ်ချွတ်ကလည်း company ဘက်ကနေပြီးတော့ဖတ်လို့ကောင်းအောင်ဆိုပြီးရေးဟာမျိုးလည်းရှိရယ်ကွာချွတ်ချွတ်ကလည်းကိုယ့်ရဲ့တကယ်ပြီးလုံနိုင်တဲ့ဟာလေးတွေကိုရေးတတ်တယ်ပေါ့နော်ဆိုတော့ဒီမှာအမအောင်နေနေကတော့အားလုံးကိုအကြံပေးချင်တာကတော့ကိုကဒီကိုယ့်ရဲ့အရှိရပေါ့နော်လက်ရှိဒီအလုပ်ကိုမလျှောက်ခင်အရှိကတစ်လျှောက်လုံးမှာကိုဘာလုံနိုင်ခဲ့လဲဒါဘာလုံးနိုင်ခဲ့လဲကိုဘယ်နေရာမှာအားသာပြီးတော့ဘယ်ချက်တွေမှာကိုကောင်းကောင်းမွန်မွန်လုံးနိုင်ခဲ့လဲဆိုတဲ့ဟာမျိုးပေါ့နော်အဲ့ဒီကောင်းကောင်းမွန်လုံးနိုင်ခဲ့တဲ့ဟာတွေကိုအမားတို့ကအသုံးချမယ်အသုံးချပြီးတော့ဒီအလုံးမှာလည်းအမားတို့ကဒါတွေကိုလုံးနိုင်တယ်မျိုးထင်တယ်ငါ့ရဲ့အားသာချက်အားနည်းချက်တွေကလည်းဒါတွေဖြစ်တဲ့အတွက်ကြောင့်မလို့ငါဒီလုံးနဲ့ငါ့ကိုကြိုက်ညီလောက်တဲ့အဲ့တကြောင့်ငါကဒီလိုမျိုးလူဖြစ်ပါတယ်ပေါ့နော်ငါ့ကိုယုံကြည်လို့ရပါတယ်ငါကဒီလိုမျိုးလူဖြစ်ပါတယ်ဆိုတော့ဒီအပီးလောက်တာလေးကိုတော့အမားတို့အနေနဲ့ကသိထားမှရမှာဆိုတော့ဒါဆိုရင်ဒီအလုံးကအမားတို့အတွက်ကိုက်ညီလားမကိုက်ညီလားကိုအမားတို့ကသိဖို့ဆိုရင်အမားအခုပြောလိုက်တဲ့ self analysis ကိုဘာတွေဖြစ်ချင်တာလဲကိုယ့် career plan ဘယ်လိုသွားချင်တာလဲကိုယ့်အားသာချက်အားနည်းချက်တွေကဘာတွေလဲပေါ့နော်ဆိုကိုလုံနိုင်တဲ့ဟာလေးကိုကိုကသိထားမှအမားတို့ကဒီလောက်ကိုခြောက်စီချင်တယ်ပေါ့နော်ကိုကဘာလုံနိုင်လဲဆိုတာမသိဘဲနဲ့သွားခြောက်လိုက်တယ်ဆိုရင်သူတို့လောက်ခေါ်တာနဲ့ကိုလုံနိုင်တာနဲ့ကွဲသွားရင်လေစစောကပြောရင် career plan ကြီးမှာ history တွေကများသွားမှာဖြစ်မှာပေါ့နော်ဟုတ်ဒါကတော့ဒါအမားတို့အလုံးလျှောက်အလုံးမလျှောက်ခင်မှာကိုယ်တိုင်းပြင်ဆင်ထားမယ့်ဟာလေးပေါ့နော်